2016ရွေးကောက်ပွဲမတိုင်မီအပြောင်မင်းသမီးကိုနှုတ်ပိတ်ခပေးမှုကိုဖုံးကွယ်ထားဖို့ဆောင်ရွက်စာရင်အတူတွေအသုံးပြုရမှာပြစ်မှုထင်ရှားကြောင်းနယူးယောက်တရားသူကြီးအဖွဲ့ကတွေးရှိခဲ့တဲ့မေ30ရက်မှာဒေါ်နယ်ထရမ့်ဟာပြစ်မှုနဲ့စီရင်ချက်ချခံရမယ့်ပထမဆုံးအမေရိကန်သမ္မတဖြစ်လာပါတယ်။နှစ်ရက်ကြာစဉ်စားချင်းကျင်ခဲ့ပြီးတဲ့နောက်12ဦးပါဝင်တဲ့တရားသူကြီးများအဖွဲ့ကထရမ့်ဟာ၎င်းရင်ဆိုင်နေရတဲ့ဆွဲချက်34ခုစလုံးအတွက်အပြစ်ရှိကြောင်းကြေညာခဲ့ပါတယ်။တရားသူကြီးတွေကတညီတညွတ်ထဲဖြစ်တဲ့ဆုံးဖြတ်ချက်ကိုကြေညာလိုက်တဲ့အခါထရမ့်ဟာတရားသူကြီးတွေကိုတည်ငြိမ်စွာကြည်နေခဲ့ပါတယ်။ဇူလိုင်17ရက်မှာပြစ်ဒဏ်ချမှတ်ဖို့တရားသူကြီးဂျူအန်မာချန်ကသတ်မှတ်ခဲ့ပါတယ်။Republican Party ကနိုဝင်ဘာ5ရက်ရွေးကောက်ပွဲမတိုင်မီ Trump ကိုသမ္မတအဖြစ်ရွေးချယ်ကြောင်းကြေညာဖို့စီစဉ်ထားတဲ့ရက်မတိုင်မီရက်ပိုင်းအလိုမှာ Trump ကိုပြစ်ဒဏ်ချမှတ်သွားမှာဖြစ်ပါတယ်။လုပ်ငန်းဆောင်ရွက်စာရင်းတွေကိုအတုပြုလုပ်တဲ့ပြစ်မှုဟာအမြင့်ဆုံးထောင်ဒဏ်၄နှစ်အထိချမှတ်ခံရတဲ့ပြစ်မှုဖြစ်တယ်ဆိုပေမဲ့ပြစ်ဒဏ်ချမှတ်ခံရသူတွေဟာတစ်ခါတရံမှာအချိန်တိုရောင်းတဲ့ထောင်ဒဏ်၊ငွေဒဏ်၊ခံဝင်ကျုပ်တွေနဲ့လွတ်တာတွေလည်းရှိတာဖြစ်ပါတယ်။